င်းအောင်မြစ်တို့တန်းခြင်းစိမ့်ညွတ်ကွေးကောက်သောမြင်များမှအယောင်မထွက်တဲ့ကြောက်တုံးတစ်ခုကိုတွေ့သောအခါငါနှလုံးသားကိုတတိယပါလေတန်ရာရီကြားကူးယူရေးမှတ်ထားခဲ့တဲ့ငါမိတ်ဆွေရဲ့ကြပြအပိုင်းအစားအခုတော့မင်းအတွက်ငါရည်ညွှန်းချက်ဖြစ်ခဲ့ရပြီသူကြောပေါ်ကစီးဆင်းသွားတဲ့ရေအလင်းတိုင်းဟာသူ့မျက်ရည်တွေပါပဲလို့အတိတ်ပဲဖွင့်ဆိုခဲ့ရင်တော့မြစ်တမြစ်ဆိုတာကျင်းစာတဲ့နေ့တွေကိုပဲသူပျော်ရွှင်လိမ့်မယ်အာနာစရာမလိုပါဘူးကွယ်မင်းလော်ခတ်ဖူးခဲ့တဲ့ငါနှလုံးသားရာဇဝင်မြစ်ချင်းတစ်လျှောက်အငွေ့ပြန်မှုတွေနဲ့တွေ့ချောက်ခဲ့ပြီမဟုတ်လားအချီးနီးတောင်တန်းတွေစီအထီးထဲထွက်ခွာသွားရတဲ့အခါငါဖြေသိမ့်နိုင်စရာတစုံတရာမင်းစီကပါခဲ့ပြီမို့အာနာစရာမလိုပါဘူးကွယ်တို့နှစ်ယောက်ဘာရင်ရိတ်ကလေးပြေးပြီးလူသူရှင်းတဲ့ကဖေးဆိုင်ကလေးတစ်ခုမှာထိုင်ပြီးဟော်ရီလိုမေလာရဲ့နေ့လည်ခင်းမှာပေါ့လူလွင့်နေတဲ့တန်လက်တွေကိုငေးကြည့်ရင်တိတ်ဆိတ်စကားမဲ့ငြိမ်သက်စွာနိုင်ရီလောင်ကျွမ်းခဲ့ရငါမှတစုံတရာအကောင်းစားစိတ်ကူးစိတ်တန်းတွေရှိနေတယ်ဆိုပါတော့အဲ့ဓာတွေအကုန်လုံးကိုမင်းယူငါမှဘသူကိုမှမချစ်ရသေးတဲ့နှလုံးသားအသစ်တစ်ခုရှိနေတယ်ဆိုပါတော့အဲ့ဒါကိုလည်းမင်းမဲယူငါဖောက်ခဲ့ပြီးသည်များလမ်းအားလုံးပေါ်မင်းလျှောက်သွားငါရသည်ရထိုက်သည်များလောကရဲ့ပေးဆက်ခြင်းတွေကိုလည်းမင်းယူငါကိုဂုံပြုဥညွတ်မဲ့တစုံတယောက်ရဲ့ဦးကောင်းကိုလည်းမင်းမဲပုတ်သက်မင်းပဲမြင့်မြတ်နိုင်ပါစေအဲ့ဒီငါလက်ဆောင်တွေအားလုံးဟာတစုံတရာတန်ဖိုးမနှဲဘူးဆိုတာမင်းအသိပါပဲလူတချို့ကတော့မင်းဟာငါမက်နေတဲ့အိမ်မက်လေးတစ်ခုတဲ့တကယ်တော့မင်းဟာငါမပိုင်ဆိုင်လိုက်ရတဲ့အပြာရောင်နေ့တစ်နေ့ပါပဲငါကတော့အိမ်မက်ညတွေကြားအတိတ်နဲ့အနာဂတ်ကိုစားသုံးရင်းမျောလင့်ခြင်းအိမ်မက်တွေနဲ့အိမ်မက်ရဲ့ရာဇဝင်နေ့သစ်တွေကိုအဆုံးရှုံးခံနေတဲ့လူတစ်ယောက်ပါတို့တူးနဲ့တူးပေါင်းစည်းညီညွတ်ခဲ့ပူရဲ့တို့တူးကိုတူးအယူအမူလေးမြက်ကြည်ညိုခဲ့ပူရဲ့တို့တူးပေါ်တူးပေးဆက်မှုနဲ့ရယူခဲ့ပူရဲ့အခုတော့အဲ့ဒီတရားတွေဘယ်သူမှကြားဝင်မနှောက်ယှက်ပဲသစိမ်းတွေလိုဝေးကွာခဲ့ကြပေါ့သူဝတ်ထားတဲ့အရေးကိုသူကိုယ်တိုင်စွန့်ခွာရတဲ့အခါမြစ်တမြစ်ဆိုတာကတော့မွေးတကောင်လိုမပျော်ရွှင်နိုင်ဘူးပေါ့အာနာစရာမလိုပါဘူးကွယ်ငါပိုင်ဆိုင်ခဲ့တဲ့လောကရဲ့ပြည့်ညက်မှန်သမျှနဲ့ငါအတွေးတွေအားလုံးကိုလည်းမင်းမဲပိုင်ဆိုင်ခဲ့ပြီမဟုတ်လားဟင်းလင်းပြင်ကြီးကိုတော့ငါကိုယ်တိုင်ပဲပိုင်ဆိုင်စေပါလေပိုင်ဆိုးဝေ